အားလုံးပဲမိပါပဲရှင်ရုံးဖို့ပါရုံးကဒီနေ့အလုပ်အားရရက်လေးမှာတငယ်ချင်းတွေနဲ့ချိန်လာလို့ကော်ဖီဆိုင်လေးတစ်ဆိုင်ရောက်ဖြစ်ခဲ့တယ်ပေါ့နော်အစတော့ဒီကော်ဖီဆိုင်ဘလို့လေးမကြိုက်သေးနေလို့ပဲဒါမဲ့လေဆိုင်လေးကအရန်အေဂျင့်ကြီးချစ်စရာကောင်းနေရတဲ့ဘလို့လေးတစ်ဖြက်ရက်ခဲ့လိုက်တယ်ပေါ့နော်ဒီဆိုင်လေးကလေရန်ကင်းမျိုးလေကောင်မှဖွင့်ထားရလို့မထင်ရလောက်တစ်ပင်လေးရတဲ့စိမ့်ဆူပြီးတော့ရှောက်လန်းလေးတွေဝင်လာလိုက်တာနဲ့တော့အုပ်လေးရောက်သွားသလိုဖိုင်မျိုးလေးရတယ်ပြီးတော့မြင်လိုက်တာနဲ့အေးချင်းချင်းရှိတော့stress free ကြောင့်လို့ပြောလို့ရတယ်နောက်တစ်ခုကကားပါကင်ကလည်းလုံလောက်ရှိတယ်လို့ bus နဲ့လာရင်လေလမ်းမကနေဝင်လာတဲ့ဆိုင်ကိုတန်းပြရဆိုတော့ဘလူလာလာအဆင်ပြေတယ် location ကတော့ရင်းရဲ့ personal feeling ကကန်းအောင်လို့တန်းပါဒီဆိုင်ကိုရုံးကအခုမှရောက်ပူတာဆိုတော့ဟော်ရာမာတဲ့ခါမှာဆိုင်ဝင်လေးကိုနည်းနည်းဆက်စုခဲ့ပြီဒီဆိုင်ရဲ့အပတ်ကလေး drink လေးပဲတကယ် coffee ဆိုင်စစ်စစ်ဆိုတော့ coffee မီမျိုးတွေကကိုသိတဲ့မီမျိုးတွေအပြင်သူ့ဆိုင်မှာတကူတစ်ခါလာတော့မှရနိုင်တဲ့ signature drink မျိုးတွေလည်းဆက်တယ်ရုံးကဝန်ထမ်းလေးကိုဆက်စုနေတယ်ဒီဆိုင်မှာအတော့များတဲ့ drink လေးနဲ့မဟုတ်လေးမှာခဲ့ပေါ့နော်ကဲမဟုတ်ရတော့ရောက်လာပါပြီနော်တစ်ခုက banana cake တစ်ခုက brand cheese cake နှစ်ခုရဲ့မှာ brand cheese cake ရတဲ့ favorite သူကလေအောက်က cheese cake ကိုမှအပေါ်ကနေ cake တွေထပ်ပန်းလောက်တာမျိုးအရသာတော့ရင်းပါစင်နဲ့ waiting က9လောက်တန်းနေပါနောက်တစ်ခု banana cake ကတော့ရုံးချက်ပုံကြီးရှောက်ရိပ်နေနဲ့အတားကြီးထားပြီးမှစားပြတာအဲ့လိုအပြင်မှာလေအကြာကြီးထားလို့မာသွားတာဆောက်သွားမျိုးအဲ့လိုဖြစ်မသွားဘူးတိလားအဲ့လိုမဖြစ်ဘဲနဲ့စားလိုက်တာနဲ့နင်းနေလို့အရသာရှိတာကိုခံစားရတယ်သူကတော့8 hour တန်းပေးပါတယ်ရုံးကကိတ်လေးစားပြီးဆိုတော့ရုံးက coffee လေးစားတော့ကြည့်ရဲအဲ့မှာပတ်စက်ကတိမှာအနည်းငယ်ဆန်းဆန်းလေးနဲ့လေစားပြီး coffee ဆိုလို့ရှိရင်အဲ့ coffee လေးစမ်းတော့ခဲ့ကြည့်ကဲအဲ့မှာရှိတော့ဘယ်လောက်ကျမကြွထားလဲဆိုရင်ကော်ဖီကိုမမှုသေးဘူးရှောက်တော့ပြီးခါရအော်နေတာကိုယ်လေးစောက်လိုက်တော့မှလေသူ့အရသာအဲ့လိုအနံ့မွေးလေးရဲ့အရသာစိမ့်လေးရဲ့ခံစားမိတာကော်ဖီစိမ့်စိမ့်လေးချိန်တဲ့ကောင်မလေးဆိုရင်ဒီအားပေးကော်ဖီကိုအရန်ကြိုက်နေမယ်နော်ကျမတကယ်ပါတော့လူမျိုးရောက်ပြီလားကျမမမှုသေးနဲ့ခါတယ်လို့အော်နေအရန်ပါကြရက်ပါကျမခဲတွေချပြီးသွားပြီဆိုတော့လေကျမတငယ်ချင်းကရောက်တော့မယ်တဲ့အဲ့တော့ကျူမပေးထားတဲ့ drink လေးအဲ့ drink လေးကလေတလဲတည်းရဲ့အချို့ရတာနဲ့ coffee ရဲ့အဲ့လေခါသူ့ရဲ့စိတ်နဲ့စိတ်နဲ့ပေါ့နော်ခါလေးခါတယ်အဲ့ coffee စိတ်ထားအရတာနှစ်ခုကိုပေါင်းလာတာ coffee လည်းတောက်ချင်တယ်အရန်လည်းမခါချင်လို့ဆိုရင်အဲ့တလဲတည်း coffee လေးကိုယူလိုက်ရတယ်နော်ကဲအစားတောက်ကြောင်းလေးလည်းပြောပြီးပါဆိုတော့ရုံးကတိုင်း fight လေးကိုပြောချင်တယ်ဆိုင်ရဲ့လေဘက်ကအရင်ကောင်းတဲ့အပြင်ကိုသူ့စီလာရဲ့ကစမားကြီးအားလုံးကတိတ်တိတ်ဆိတ်ဆိတ်နဲ့အောင်ဝင်းကျင်လေးထားပြီးသိလားအဲ့လိုလေးထားပြီးတော့လေဆိုင်ရဲ့ bike ကိုအပြည့်ကလာခံစားကြတဲ့သူရေးကြီးတယ်ဒါမဲ့နော်စူညံမဲ့သူဆိုလာလို့မရအောင်နော်ညလို့ပေါ့ဒီဆိုင်လေးကရန်ကင်းလမ်းမှာ Golden City မြင်းနဲ့ချင်းဆိုင်ကနေလမ်းကြားထဲဝင်လာပြီးကိုကောင်အပြလေးရဲ့ဘေးကနေဝင်သွားတဲ့ဆိုင်ဝင်ပေါက်တန်းရောက်တယ်နော်ရှားတာလေးလေးကလို့စိတ်ကို relax ဖြစ်စေတဲ့ bike လေးမျိုးတစ်ခါတော့သွားကြည့်လိုက်ပါအောင်လို့ရုံးကတကယ်ချင်းနဲ့ WhatsApp ကပေးမှချီးလိုက်ပါအောင်မယ်တက်တာ